Tu
ตั้วไปมาตั้วชุบะมาเลยหลอจ้ํามาอีหลอเด้บากิซะลาดาเลยเด้ตู้ตะมีตู้ต้าตีดาตองว่าหุบบ่าเด้จรจ้ํามาบ่าเลยล่ะตั้วตั้วอตั้วฉีอ่ะอตั้วเสเนี่ยยีดาเด้จิกะตั้วฉีนี่แกเตี้ยจิกะเสแกยีดาอาชีบะเวมตู้จวยงะบ่ามันลุ้มไหนวุติดีเลยไม่ใส่เนี่ยหลุล้วงบ่เปียวเลยบ่ตัดไหนเนี่ยหลุล้วงบ่เปียวบ่ ပြောဖြစ်ပါတယ်ကတောင်းလို့ချင်းခါအဘောလာတယ်မတောင်းလို့ချင်းအဘောလာတောင်းလို့နေပြောဖြစ်ပါအလိရှဲတောင်းလို့တယ်အလိရှဲနဲ့တွေ့မှာပဲတတ်နိုင်တဲ့လူအလိရှဲနဲ့တွေ့မှာပဲသူသားတီလို့လာခေါ်တာတဲ့ယုံကြည်သူဖရာကိုအာကိုတဲ့လူကမတတ်နိုင်တဲ့သူ့ရောက်ကြောင်းလဲမပြောဘူးလာကြိုတဲ့လူလည်းမပြောဘူးကျမ်းမာတလားဆိုရင်တော့မှဘုရားတည်တယ်လို့မပြောဘူးကျမ်းမာတယ်လို့ပြောတာ ตั้งไหนเนี่ยอิลิเชชิมาตั้วพี่มาตั้วเปียวล่ะอันนี้ตัวของเราไม่รู้ตั้งไหนเนี่ยพยายามเราไม่เปียวมาตั้งไหนเนี่ยอยากเจอตัวเปียวเนี่ยเฮ้ฟาฟาลาทารุยะฮู้ดอกอาศีลีบ่ก็จะฮู้ดอกนะซีเอ้ยฮะแกดาคือพาสโตผู้ส่งชาวบาซิซิพาสโตวันฮู้ก็ดอกเนี่ยพวกอะพาสโตมาแกติโอมาหนูบ่ได้สมมันชาวบาทายะฮู้ก็ ပထမဆုံးမတတ်နိုင်တဲ့လူတွေမလိုအပ်တဲ့လူတွေရှိမှာသူကမပြောနဲ့တတ်နိုင်တဲ့လူအပ်တဲ့လူဘုရားကိုပြောပါသူဆိုတဲ့တော်ကဘာလို့ဘုရားရှင်ကကြွယ်ဝတဲ့သူအတ္တတာပေးတာလဲဆိုလို့ရှိတော့သူကဲ့သို့အသက်ရှင်တဲ့ယုံကြည်သူတွေပဲရရှိရဲ့ဘာဖြစ်လို့လဲမဆိုင်မရှောက်မပြောမလိုအပ်မရှောက်မပြောဘူးဣတရေကလူမျိုးတွေမလိုအပ်ပဲနီးတွားတဲ့ခါမှာဘုရားရှင်စိတ်ဆိုးပြီးမှတတ်ခတ်တယ် ဟူလီပီဒီအဲ့တော့ကောဘနိုလဲပေါ်ဟဲပတ်ချာတင်ရည်ရောအထင်မဆိုတာတင်ရည်ရောဖြွန်မဆိုတာတင်ရည်ရောဝင်တော့အင်းရဲ့သက်ွေးနေဘောပတ်တင်ရည်ရောရီလာရင်းပြေတော့ဟောင်းကောင်းသက်ဘောအမောင်းလောင်ရဟောင်းသက်ဘောတော့မြန်နေကထွက်ကြနေမနေကြပြီးတော့သူဆိုတဲ့တော်ကလေနေကပေါ့အပေါက်တီးတီးလေး တဲ့ချားထဲကနေရွက်ကလေးအပေါ်မထောင်းလို့ပြန်ပြန်အုပ်တာအဲ့တော့ဘာလို့လဲသူကတချားတာမကြားမှာဆိုလို့သူ့အရှင်အတံမကြားမှာဆိုလို့သူ့အရှင်ရှင်အတံကိုပဲတခင်အတံကိုပဲသူ့ထင်းအတံကိုပဲအများနာဆိုပြီးနားထောင်းတယ်သူတို့အတကွာတနေ့သွားအနော်ကတယ်လီဘယ်ကက်ချီမစီအနင်းသွား ပချေဘွေကဲထဲရှိကိုကြည့်ရတော့ပချေဘွေထဲလိုက်အတော့ရတော့ကွာခွေးအမေရိကန်ကဒီနုံဝါရယူရလာထားဟုတ်ကွာပုံပုံတစ်ခဲစုတော့တည့်ရင်းနေမခွတ်တော့ပချေဘောအတင်းဝင်တော့ဗဲဘောတော့တကယ်တယ် ရလေအမွေးကတော့အမွေးကတော့သူကအမွေးမင်းရလို့ရှင်လုံးဝမကြည့်တော့ဘူးအာငါတို့တနာစရာကောင်းတယ်တေတော့မှဆိုလို့အမွေးမင်းရမထားကြည့်အမွေးထူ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 းမှရှာတွေထွက်လာပြီးမှလေဒီမွေးကြီးမလည်းပင်ချလာပြီးမှရှာထွက်မတည်တော့မှဘာဟိပုံပဲဘယ်တော့မှအဲ့ဒီရှိက တို့ကအမွေးမကြီးလို့ရှင်တော့မိလဲမလိုက်တော့ဘူးကိုခန္ဓာပဲကြီးကြီးပြီးမှနောက်ဆုံးစားတာလဲရတာမရှိတော့မစားတော့ဘူးအစားလဲရတာရတာမရှိတော့ဟုတ်ချင်သူကဘာအမွေးမှုဟေးဘင်္ဂလဟောင်းလေးရအနိမဘမစပေါ်မရဘဲပေါင်းထုံးတယ်ခမလေးအလဲအောင်ထုံးချစ် ဆိုစမ်းမကေးသူကအဲ့ဒီသူကအမွေးပြောင်းငယ်သူမွေးငယ်တာတွေ့ဘူးလားသူကမွေးမွေးကမနေပါဘူးလားဟုတ်ပါဘူးတော့တီတီကတီရင်းနေပါဦးလားခါထိုစီလာဟေးဝဝဝအဒီခေါ်ရတယ်နဲလလီလာအဒီမောလာအဒီမောရောလာပြောင်းနေအောင်ပြန်လိုက်တယ်အဲ့လိုငယ်တဲ့ခါအဲ့ဒီသူကပို့ပြီးမှအားရှိလာတယ်
C'est pour te prendre la tête, il y a. Ah, bon,
pourrait demander à ce que vous n'avez pas de moi pour le titre. Et là, à ce que vous n'avez pas de moi, c'est pour le bout de moi de Miati. Mais il n'y a rien à faire avec le faveur de la bonne et de la bonne attitude. C'est pour le bout de moi. Je connais le faveur. À tout le monde, de Miana Tigioya. Tu m'as dit, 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 t
Somewhere in the way, I didn't know. But why didn't they point out?
abuta man fa ai lu ga ta ya lu ya de nge shi de ha shi phi wa phi ti mo de ma o de ave ave ni a sachi ti mo de po le ni a se po do be bu di pche mo hu no a se na pche mo hu la ta na ka thon no sa na ni a to pche mo hu no la se no la kan se phi ku ba chi lai do ba ni mo to ha mo no ti sha po so so no I think more hidden thing I'm able to follow. I can't be putting it on.